ได้ပါတယ်ကျက်သွန်နီကျက်သွန်နီရလဲအထဲမှာဘလို့လဲကျွန်တော်တို့စီကကျက်သွန်နီလို့မဟုတ်နော်အထဲမှာ तू ကအသီးနဲ့နော်ဟုတ်တယ်ကြည့်ရောအသီးနဲ့အထဲမှာဟောကြံမိနေအရမ်းမိုက်တယ်ဗျာလက်ဆက်ဆက်ကျွန်တော်တို့စီမှာဒီလိုကြံအဝါတွေဆိုရင်အဲ့လိုပျော့ပြောင်းနေဘူးနော်ကြံကျွန်တော်စီကြံအဝါတွေကမာတောက်ညာနော်ကြိုက်လို့မရဘူးခွာရောတော့ခွာယူရဒီမှာကြုံဗဇက်နဲ့တော့ကြိုက်ခွာလို့ဒီတိုင်းကြိုက်ခွာကြိုက်ပြီးချိုးပဲတွေ့တဲ့အတိုင်းစိုက်ပြိုးတဲ့နီးစနစ်တန်မိုးထားပုံထားနေချင်းအရန်กว่าအဲ့တော့မပြောတော့ပါဘူးနော်ထားလိုက်ပါတော့အရန်တန်ကြံနေတော့တော်တော်စားလို့ကောင်းတယ်ဒါပါအဖမ်းသီးလားဟိုတဖမ်းသီးဖြစ်မယ်ထင်တယ်နော်哇塞這種的話應該很好吃ကြည့်ကြည့်ကြည့်切開一個看一下ဟုတ်တယ်လီးရုံနဲ့နေနော်အေးဘလောက်ရွှမ်းလဲဆိုတော့လီးရုံနဲ့နေချူတယ်တဲ့ဒါပါကြီးလေ好多次啊ဒါပင်းကြီးဝင်လားဘာသီးလဲဗျဒီဥစ္စာလဲကျွန်တော်မသိ